အလုံးမမင်ငါပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုသူပါတယ်ချန်ပီပိဋ္တတ်တွေအောင်းလဲမင်ငါပါဒါပြီးခဲ့တဲ့ရက်ပိုင်းတုန်းက FC Barcelona အသင်းရဲ့တောင်းရှိသူတွေက Manchester City ရဲ့နောက်ခံလူ Joao Cancelo ကိုတွဲဆုံဆွေးနွေးခဲ့တယ်ဆိုတဲ့သတင်းတွေတက်လာတယ် Catalan Redi တကူရအထိုးရဆိုရင်ဒါ Joao Cancelo ရဲ့ agent က Manchester City ကနေယာဒီကုံမာထွက်ခွာခဲ့ပြီးတဲ့အချိန်မှာသူ့အနေနဲ့ဘာစီလိုနာအသင်းကိုပြောင်းနိုင်မဲ့နီလာနေကိုဆွံ့နွေးခဲ့ပြီးတော့ပြောင်းရွှေ့နိုင်မယ်ဒါအပြုဘောသဘောဆောင်တဲ့ဆွံ့နွေးမှုတွေပြုတ်ထုတ်ခဲ့တယ်လို့ပြောပြလာတယ်။ဆိုတော့ Joao Cancelo က Bayern Munich အသင်းမှာယာဒီကုံထ í အငှားတွားကစားနေတာဖြစ်တယ် ပက်ဂွာဒီယိုလာနဲ့အစင်မပြည့်ဖြစ်တဲ့အတွတ်နောက်တစ်ခါကသူတန်းခြေစွမ်းမပြနိုင်တဲ့အခြေဘာကြောင့်ပေါ်ထွက်ခွင့်မရလဲဆိုတဲ့ပြဿနာကြီးးကနေဂွာဒီယိုလာနဲ့အစင်မပြည့်လို့မန်စီးတီးကိုအငှားနဲ့ရောက်သွားတယ်အထွက်သွားတယ်အိုက်ကနေဘိုင်ယန်မြူးနစ်မှာအငှားကစားနေရင်းကခြေစွမ်းမပြနိုင်ပဲရုန်းကန်ရသလိုနီးပြတဲ့တောမတ်စ်ထူခေလက်ထက်မှာလည်းသူဟာအကူရရတဲ့ကစားသမားတစ်ယောက်အဖြစ်မရှိတဲ့အတွတ်ကလပ်ကသူ့ကိုပြန်လွှတ်တော့မယ်တကယ်ဆိုရင်ဘိုင်ယန်ကသူ့ကိုယူရိုတန်း90နဲ့အပီးသက်ဝယ်ယူခွင့်ကိုထဲသွင်းခဲ့တာ တောင so ်မ er ှအခုလေ er ာစံမှာဘိုင်ယန်ကသူ့ကိုအငှားနဲ့ခေါ်တာဒါဘလောက်ထိလဲဆိုရင်မန်စီးတီးကသူ့ကိုအငှားချထားတော့မှအငှားကြည့်တစ်ပြားမှမယူဘဲဘိုင်ယန်ကို free pay ကန်ထားတယ်ဘိုင်ယန်ကလာစားပဲပြီးရတာအခုဂျော်ကန်ဆယ်လိုကယာဒီဂုံမှဘိုင်ယန်မြူးနစ်ကလည်းအလိုမရှိတော့တဲ့အတွတ်ဒါသူ့ရဲ့ကလပ်ဖြစ်တဲ့မန်စီးတီးကိုပြောင်းမယ်မန်စီးတီးကိုတိုင်ကဘယ်နောက်ကန်လူတယောက်ကိုရှာဖွေနေပြီးတော့ကန်ဆယ်လိုကိုတောင်းဖို့အစီအစဉ်ရှိတဲ့အတွတ်သူကအခု FC ဘာစီနားအသင်းနဲ့ဆွေးနွေးနေတယ် ဒီနေရာမှာသူရေဆရာဟောင်းဖြစ်တဲ့အာတီတာကမန်ချက်စတာစီးတီးမှာ၃နှစ်တိုင်တိုင်ဂွာဒီယိုလာလက်ထောက်ကြီးပြဖြစ်ဆောင်ရွက်တဲ့အခြေဂျော်ကန်ဆယ်လိုကိုသဘောကြားတယ်ဆိုတော့ဂျော်ကန်ဆယ်လိုကိုအာစနယ်အသင်းအတွက်လိုချင်တယ်အတိအက္ခါကတော့ကန်ဆယ်လိုဟာအကြီးသွင်းမြင့်တဲ့ဖူဘတ်တယောက်ဖြစ်တဲ့အတွာကလပ်ရဲ့ဘေးနောက်ခံလူပဲဖြစ်ဖြစ်ညာနောက်ခံလူပဲဖြစ်ဖြစ် usee 2ခုလုံးကိုကောင်းကောင်းခစားနိုင်သလိုအခုအာတီတာတုံးနေတဲ့စနစ်မှာသူကအကောင်းဆုံးခစားနိုင်ချေရှိတဲ့အရေးသွေးရှိတဲ့ကစားမတစ်ယောက်လို့သူတို့ဘက်ကယူဆထားတယ်28နှစ်ွယ်ရှိတဲ့ဒီကစားမကိုအာစနယ်သိန်းကအပိသက်ဝယ်ယူတာထက်ယာတီကုံထီတရာတီအငှားခေါ်ပြီးမှအပိသက်ဝယ်ယူခွင့်ကိုသူတို့ဘက်ကကြိုးပမ်းပွဲရှိတယ်အာစနယ်သိန်းကမီကယ်အာတီတာအနေနဲ့မန်ချက်စတာစီးတီးနဲ့ဈာမ စစံကြီးကောင်းနေရှိတဲ့အတွေ့အကန်ဆလိုရဲ့အပြောင်းအရွှေကပိုပြီးတော့အာဆင်အတွက်ပိုဖြစ်လာနိုင်ရှိတယ်ဘာစီနားကလည်းသူတို့မှညာနောက်ခံလူလိုနေတဲ့အတွေ့အဲ့ဒီ position အတွက်ဂျော်ကန်ဆလိုကိုစွန့်ရခဲ့တယ်ဒါပေမဲ့အာတီတာကသူ့အတင်မှာတကယ်လို့ကန်ဆလိုကိုခေါ်နိုင်ခဲ့ရင်ဘေးညာနှစ်ဖက်လုံးကိုအားဝင်အောင်စားနိုင်သူဖြစ်တဲ့အတွေ့ကလပ်ရဲ့ next level အဆင့်တန်းတစ်ခုကိုရောက်အောင်ပြလို့ပေးမယ်သူ။အခုအာတီတာရဲ့ system အတွင်းမှာအားဝင်နိုင်တဲ့အပြင်းအာတီတာကိုယ်တိုင် မစီဒီရဲ့လက်ထောက်နီးပြအဖြစ်ဆောင်ရွက်စဉ်ကလေးကစိုက်နေတဲ့သူဖြစ်တဲ့အတွက်ကျောက်ကဆလိုဂူအာစနယ်တင်ကရနိုင်ပွဲရှိတယ်ဆိုပြီးတုံးသက်ထားတယ်။သူရဲ့ပြောင်းရွှေ့ခြေကတော့လက်ရှိခြေတီယူရို30ဖြစ်ပေမဲ့ဒီကလေးလို့ຫນွေရ ది ရောက်ရင်တော့တည်ကြတယ်။ကစားကွင်းမရတဲ့အခြေအနေတွေကြောင့်အာတီတာတို့အနေနဲ့သူ့ကိုဈေးတက်တက်တက်နဲ့ရနိုင်လို့ပထမတော့ကျွန်တော်ထင်တော့အပိသက်ရောင်းမယ်ဆိုရင်တော့မှအာစနယ်ကဝင်မဖို့တဲ့အတွက်ယာဒီကုံတီပဲအငှားနဲ့ခေါ်မယ် ပြီးတော့မှနောက်ရတီမှာအပီးသက်ဝဲပေါ့လေမန်ချက်စတာစီးတီးကဂျော့ခ်ကာဆယ်လိုကိုယူရို80လောက်ရရင်လက်လို့ဆုံးရှုံးပူအသိရှိတယ်လို့လည်းပေါ်ပြထားတယ်စီတီးကိုယ်တိုင်ကဘင်နော့ခန်လူဖြစ်တဲ့အဖိုဆိုဒေးဗစ်တို့အပါဝင်အာဆနေလ်ကကီရင်တေနီနဲ့ဘင်နော့ခန်လူ၃ရောက်လောက်ကိုသူတို့စောင့်ကြည့်နေတယ်ဆိုတော့တည်ကြတာတော့မန်ချက်စတာစီးတီးကဂျော့ခ်ကာဆယ်လိုကိုပြန်မလူတော့ဘူး သူကနိုယာတီမာအကြိုက်တဲ့အတင်းတင်းကိုရောင်းထုတ်ဖို့ပြင်ဆင်ထားတယ်အဲ့တို့ကြောင့်ကန်ဆယ်လိုကိုရောင်းဖို့ပြင်ဆင်နေတဲ့အချိန်စီတီအပြောင်းလဲလုပ်မယ့်အချိန်မှာဘာစီလိုနာကကန်ဆယ်လိုကိုလူချင်းပေးမဲ့အာသီတာကမန်ချက်စတာစီတီမှာသူ့ရဲ့ဆက်သွေထားတဲ့အဆက်သွေအရာကလပ်ရဲ့နီးစ်နိနဲ့နီးပြွားနဲ့လည်းအံဝင်နိုင်တယ်လို့ယူဆတဲ့အတွက်ကြောကန်ဆယ်လိုကိုလူချင်းတဲ့အကြောင်းပေါ်ပြလာတာပါအာစနယ်အသင်းပိပတ်တည်နေတဲ့ ကတ်ဆလိုကိုရမယ်ဆိုရင်ဘလို့မြင်လဲတဖက်ကရော်ဘာစီနားကရော်ကတ်ဆလိုကိုအငါနဲ့ခေါ်ပြီးအပိသက်ဝယ်ယူမယ်ဆိုရင်ရော်ဘလို့မြင်ကြလဲကိုမမှာဝင်ရောက်မှတ်ချက်ပေးကြပါအလို့ကျူးဒီမှာလေယူရိုဘုံအောင်ရမီ